မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အန်ရဲ့ဇူလိုင်လ14ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတို20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့မြောက်ပိုင်းညီနောင်မဟာမိတ်ပူးပေါင်းတပ်တွေဝန်းရံထားတဲ့လာရှုမြို့မှာလက်နက်ကြီးကြီးကြလို့အရက်သား3ယောက်ထပ်မံသေဆုံးခဲ့ပါတယ်။တနင်္သာရီတိုင်းလောင်လုံးမြို့မှာစစ်ကောင်စီရဲ့စစ်ကြောင်းထိုးလာလို့ထောင်နဲ့ချီတဲ့ဒေသခံတွေထွက်ပြေးတိမ်းရှောင်နေရပါတယ်။သတင်းလွှာတွေထဲမှာတော့ဂရနီပီဖရူစုမြို့ကစစ်ဘေးရှောင်တွေအကြားမှာဖြစ်ပွားနေတဲ့ရင်ကျက်ရောဂါကဘလောက်ထိပြင်းထန်နေပါသလဲ။ဖရူစုမှာပဲចောင်းသားဥယျာဉ်နဲ့ចောင်းဆောင်မလုံလောက်တဲ့အတွက်ចောင်းသားတွေဘလို့မျိုးစာတင်နေကြရတယ်ဆိုတာနဲ့မွန်ပြည်နယ်ရဲ့မြို့တော်မော်လမြိုင်မှာတော့ပြည်သူစစ်တွေရဲ့အနိုင်ကျင့်ငွေညစ်တာတွေကိုပြည်သူတွေဘလို့ရင်ဆိုင်နေကြရတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါ။တိတုံညာနှစ်ခွန်စစ်စင်ရေးဒုတိယပိုင်းမှာမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေစနေနေ့ကြာဝန်းရံထားတဲ့ရှမ်းပြည်မြောက်ပိုင်းလာရှုံမြို့မှာလက်နက်ကြီးကြီးထပ်မံကြာရောက်ပောက်ကွဲလို့ပြည်သူ3ဦးထပ်မံသေဆုံးပြီး6ဦးဒဏ်ရာရှိတဲ့အပြင်လူနေအိမ်တွေလည်းမြေလောင်သွားပါတယ်။စူလိုင်လာစနေနေ့တောက်ကြနေညပိုင်းတို့ကရက်ွက်၄ရှေ့အထက်က5ကျောင်းဝင်းအတွင်လက်နက်ကြီးကြီးကြာရောက်ပောက်ကွဲခဲ့တာကြောင့်ကျောင်းဆရာအပါဝင်ပြည်သူ3ဦးသေဆုံးသွားခဲ့ရတာပါ။အဲ့ဒီရက်မှာပဲရက်ွက်နေအိမ်စလီလက်ဖက်ရည်ဆိုင်ကအမျိုးသား2ဦးကြီးစထိမှန်တဲ့အပြင်ရက်ွက်30မြို့ဝံရေဆက်နီးလက်နက်ကြီးကြီး3လုံးထပ်မံကြာရောက်ပောက်ကွဲလို့ပြည်သူ4ဦးဒဏ်ရာရှိခဲ့တယ်လို့လူမှုကူညီရဲ့အသင်းကပြောပါတယ်တပင်းရက်ွက်တစ်ပြူဟာလမ်းမှာလဲလက်နဲ့ကြီးကြီးကြာလို့နေတလုံးမီးလောင်သွားခဲ့ပါသေးတယ်တနင်္သာရီတိုင်းလောင်လုံးမြို့နယ်မင်းရဲ့ရွာဘက်ကိုစစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးဝင်လာတာကြောင့်ဒေသခံထောင်ထဲချီနေရက်ကနေစွန့်ခွာထွက်ပြေးနေရပါတယ်စစ်ကောင်စီတပ်ဟာဇူလိုင်လ23ရက်နေ့မနက်ပိုင်းကစပြီးမင်းရဲ့ရွာဘက်ကိုစစ်ကြောင်းနှစ်ကြောင်းခွဲပြီးတော့စစ်ကြောင်းထိုးလာတဲ့အတွက်လမ်းတစ်လျှောက်ကကျေးရွာနေဒေသခံပြည်သူတွေထွက်ပြေးတိတ်လျှောက်နေရတာပဲဖြစ်ပါတယ်စစ်ကြောင်းထိုးဝင်ရောက်လာတာကြောင့်ရွာ6ရွာလောက်ကဒေသခံထောင်ထဲချီကနေရက်ကနေစွန့်ခွာထွက်ပြေးနေရတာဖြစ်တယ်လို့ဆိုပါတယ်စစ်ဘေးရှောင်ဒေသခံတွေဟာလက်ရှိမှာတော့လောင်လုံးမြို့ပေါ်နဲ့မေးလွေရနေရာတွေကိုအရေးပေါ်တိမ်းရှောင်လာရတာကြောင့်လူသားချင်းစာနာထောက်ထားမှုအကူအညီတွေလိုအပ်နေတယ်လို့ဆိုကြပါတယ်KNU ကမြို့သားအစည်းအရုံးထိန်းချုပ်နယ်မြေအတွင်းဒီ2024ခုနှစ်ဇန်နဝါရီလကနေစွန်လအထိနေဝက်အတွင်းစစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှု850ကြိမ်ပြုလုပ်ခဲ့တယ်လို့ KNU တတင်းနဲ့ပြန်ကြားရေးပဟိုကတတင်းထုတ်ပြန်ပါတယ်စစ်ကောင်စီတပ်ဟာလေကြောင်းတိုက်ခိုက်မှုအပြင်ကော်တူးလေအုတ်ချုပ်နယ်မြေအတွင်း2024ခုနှစ်စွန်လအထိနေဝက်အတွင်းစစ်ကောင်စီကလူအခွင့်ရေးချိုးဖောက်မှုအမျိုးအစား10မျိုးထက်မနည်းကျွလွန်ခဲ့တယ်လို့လည်း KNU တတင်းနဲ့ပြန်ကြားရေးပဟိုကပြုစုထားတဲ့မှတ်တမ်းအရဖော်ပြထားပါတယ်ဒီ6လအတွင်းစစ်ကောင်စီတပ်ကပြည်သူ့ရဲ့ရွာကိုလက်နက်ကြီးပစ်ခတ်မှု1249ကြိမ်ဒရုန်းနဲ့ပစ်ခတ်တိုက်ခိုက်မှု106ကြိမ်တနက်နေ့အကြောင်းမြေပစ်ခတ်မှု17ကြိမ်ရှိခဲ့တယ်လို့လည်းဆိုပါတယ်။တပင်စစ်ကောင်စီဟာရွာလန်းလေဒေါ်လန်းမှာမိုင်းထောင်တာတွေခြေတဲ့ဒေသခံတွေကိုအကြောင်းမဲ့ဖမ်းဆီးတာတွေပြည်သူပိုင်ပစ္စည်းတွေကိုမီးရှို့ဖျက်ဆီးတာတွေအတင်းအဓမ္မယူဆောင်သွားတာတွေအတင်းအဓမ္မခိုင်းစေတာတွေကျူးလွန်ခဲ့တယ်လို့လည်း KNU ကစူလိုင်လ12ရက်နေ့တုန်းကတင်ပြထုတ်ပြန်ခဲ့တာပါ။စစ်ကောင်စီတပ်ကနေလူခွင့်ရေးချိုးဖောက်မှုအကြိမ်ပေါင်း1303ကြိမ်မှာပြည်သူ130လေဦးတည်ဆုံခဲ့ရပြီး439ဦးထိခိုက်ဒဏ်ရာရှိတဲ့အပြင်အကြောင်းမဲ့ဖမ်းဆီးခံရသူလည်း96ဦးရှိတယ်လို့ဆိုပါတယ်ကချင်ပြည်ဖက်ကမ်းမြို့နယ်အတွင်းမှာရှိတဲ့ရွာ၅ရွာနဲ့စာတင်ကျောင်း၂ကျောင်းရဲ့မြေ area တွေမှာ KIA နဲ့ကျောက်စင်းတူဖော်ရေးကုမ္ပဏီတို့ပူးပေါင်းပြီးတော့တူဖော်ရေးလုပ်ငန်းတွေလှုပ်ဆောင်နေကြတယ်လို့ဒေသခံတွေကပြောပါတယ်။ဖက်ကမ်းမြို့အေးမြတာယာအုပ်စုထဲမှာပါဝင်တဲ့ရွာတွေမှာကျောက်စင်းကုမ္ပဏီ၃ခုဖြစ်တဲ့ Unity ကုမ္ပဏီ၊ပုံတောင်သားကုမ္ပဏီ၊ကျောက်စင်းတောင်ကုမ္ပဏီကဒေသခံတွေရဲ့အိမ်တွေနဲ့အထီးကျောက်စင်းနေတူဖော်နေကြတာဖြစ်ပါတယ်။နေအိမ်တွေကိုလည်းဝယ်ယူပြီးတော့တူဖော်နေကြတယ်လို့အဲ့ဒီနားမှာနေထိုင်
ne yua da ri ya pyo cha ba ri yua da ri ne ni aing pai shin ri ha kyan u kyan e ga company ne ja pwe sa ri lut pe bi kala pao si ma hou be tat mat tha de zin nong atai me zin nong ya shi cha de lo le su ba ri long khin chi yua au su atwe ma pa win ne ma su pyan yua ma shi de a le dan chaung ma le chaung sain tu pho bu mi ni ya we yu bi ya tha da phit ba ri sai ra yua tit ma shi de a le dan chaung ye mi ni ya ma le di nit ma chaung sain tu pho mu sat tin ni ja bi phit de lo အဲ့ဒီဖြစ်စဉ်ကိုတည်တဲ့ဒေသခံတယောက်ကရှမ်းနေအတန်ကိုပြောပါရဲ့ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ Greeny Bee Fruso မြို့ကစစ်ပေးဆောင်စခန်းတချို့မှာတော့အရင်ကျက်လက္ခဏာတွေအဖြစ်များနေပြီးနှစ်နှစ်အောက်ကလေးငယ်တစ်ယောက်သေဆုံးသွားခဲ့ပါတယ်အချိန်ဤအသေးစိတ်ကိုတော့ကနရာဝတီ Time ကမော်လင်းမြတ်ကပြပြထားပါတယ် Greeny Bee Fruso မြို့နယ်နောက်ဖက်ချမ်းဒေသမှာရှိတဲ့ဆွတ်ဆောင်တဲ့ဒေသခံတွေဟာရင်ကျက်လက္ခဏာကိုခံစားနေရတယ်လို့ဆွတ်ဆောင်ကော်မတီဝန်တဦးကပြောပါတယ်အထူးသဖြင့်မိုးသွေးကာလနဲ့ဆောင်းသွေးကာလတွေမှာအခုလိုရေကျက်တဲ့လက္ခဏာတွေကြုံတွေ့ခံစားရတယ်လို့ဆွတ်ရှောင်းစခန်းတစ်ခုရဲ့ကော်မတီဝန်တဦးကပြောပါတယ်။ဒေသခံရောဆွတ်ရှောင်းရောဖြစ်တယ်ပြီးတော့နောက်တစ်ခုကဒေသခံမှာအဖြစ်များဆုံးတစ်ခုကတော့ပါတယ်ဆိုဒီကလေးရောဒီရောရေကျက်ဒီကျက်တာများတယ်ဆိုပြီးတော့သူတို့ကဒီဘက်ကအေးပိုင်းဒေသပြီးတော့မြေပုတ်ပေးပါပဲအဲ့ကြတော့မြေခိုးတွေအများကြီးရှူပြီးတော့ရှုံရဲ့ခေတ္တလို့ချင်းကလေးလေးဆိုစဉ်းကြီးမကောင်းဖြစ်သွားတယ်ဆေးရမှာဒီရောက်လာတဲ့ခေတ္တလို့ချင်းအောက်ဆီဂျင်တော့များများဖေးချူရတာပေါ့နော်အောက်ဆီဂျင်တက်ပြီးဖေးချူရတာကလေးတွေကပုံများတယ်သူကြီးဆိုလို့ရှိတယ်အပြင်းများလာတာလည်းတွေ့ရတယ်ရေကျက်တဲ့လက္ခဏာကို9နှစ်အောက်ကလေးငယ်တွေမှာပုံမှန်တွေ့ရှိရပြီးပြီးခဲ့တဲ့ဧပြီလထဲမှာရေကျက်လက္ခဏာနဲ့ကလေးငယ်တဦးတည်ဆုံးသွားခဲ့တဲ့ဖြစ်စေရှိခဲ့တယ်လို့သူကဆက်ပြောပါတယ်ဒီငါးနှစ်အောက်ထိကောင်းပါတော့ငါးနှစ်အောက်ထိကအဖြစ်များကြတယ်ပြီးတော့သူတို့ကဆေးရုံမှာငါးရဲ့ဒီဤပုဒ်ဆေးဆိုးပြီးတော့ဒီဆေးတွေရှူရတယ်ပေါ့နော်ဒီဆေးရုံဆိုလို့ရှိရင်အစားဆုံးကတော့ပတ်ပေါ့အသက်ကြီးတွေကတော့အချိန်ကြီးဆိုလို့ရှိရင်ဆိုတော့လူနာပတ်ကနေသုံးပန်းနေသုံးပတ်ပေါ့နော်အဲ့နောက်ဒီတဲရမယ်ပေါ့နော်အဲ့ဒီရေကျက်ယောဂဟာဆေးပညာအရဓာတ်မတည့်တာအသက်ရှူလန်းချောင်းပိုးဝေတာလုပ်ငန်းခွေထိတွေ့မှုတွေကြောင့်ကူးစက်တာဆေးလိမ့်နဲ့မိခိုးငွေ့တွေရှူရှိုက်တာလေထုညဉ့်ညမ်းမှုနဲ့အဝလိုချင်းကြောင့်ဖြစ်တယ်လို့ CDN တူနာပြုအမျိုးသမီးတဦးကပြောဆိုထားပါတယ်။သူဖြစ်တဲ့လက္ခဏာပြင်းထန်တဲ့ပုံမှန်မူတည်တယ်။ဗာဆေးဝါးကုသမှုမှမခံယူနိုင်လို့ရှင်တော့အသက်ရှူကျက်တာဖြစ်တဲ့အတွဲတည်နိုင်တဲ့အခြေတော့ဖြစ်တာပေါ့။ဆောင်းသွေးနဲ့မိုးသွေးကာလမှာရေကျက်တဲ့လက္ခဏာကိုပုံမှန်ကြုံတွေ့ခံစားနေရပြီးပြီးခဲ့တဲ့နှစ်မှာဆေးရုပ်ကလေးနေရာတွေမလောက်တဲ့အထိကြုံတွေ့ခဲ့ရတယ်လို့ဆေးဝါးပြက်လက်တဲ့အထိပါဖြစ်ခဲ့တယ်လို့ဆွတ်ရှောက်ကော်မတီဝန်တဦးကဆိုပါတယ်။ပရိုဆိုမြို့နယ်နောက်ဖက်ချမ်းမှာတော့မိုးရာသီနဲ့ဆောင်းရာသီအချိန်တွေမှာအေးပိုလေးရှိတာဖြစ်ပြီးဒေသခံတွေနဲ့လာရောက်ဆွတ်ရှောင်နေကြတဲ့ဆွတ်ရှောက်တွေအတွက်အနှွေးထည်ခြုံဆောင်နဲ့ဆေးဝါးတွေလိုအပ်နေတယ်လို့သိရပါတယ်။နောက်တစ်ပုတ်ကလည်း Greeny Bee Fruso ဘက်ကသတင်းတစ်ပုတ်ပဲဖြစ်ပါတယ် Fruso မှာတော့စာတင်ကျောင်းဆောင်မလုံလောက်တာကြောင့်ကျောင်းသားတွေအချိန်ပြည့်အတန်းတက်ခွင့်မရပဲဖြစ်နေပါတယ်အချိန်နဲ့အသေးစိတ်ကိုလည်းကနရာဝတီ Time ကမော်လေးညာကပဲသတင်းပေးပို့ထားတာဖြစ်ပါတယ် Greeny Bee Fruso မြို့နယ်နောက်ဖက်ချမ်း Tiprunu ဆစ်ရှောက်စခန်းမှာရှိတဲ့အထက်တန်းကျောင်းမှာစာတင်ဆောင်မလုံလောက်တာကြောင့်ကျောင်းသူကျောင်းသားတွေဟာကျောင်းကိုတစ်ပတ်မှာ၃ရက်တာတက်ခွင့်ရတယ်လို့ကျောင်းဆရာတဦးကပြောပါတယ်ကျောင်းဆောင်လိုအပ်ချက်အနေနဲ့တော့ကျွန်တော်ဘာလို့ရှိမလဲဆိုတော့ကျောင်းဆောင်တဲ့လိုချက်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကျောင်းတဲ့နေတဲ့ချိန်ကလာမှာဆိုလို့ရှိရင်တစ်ပိုင်းခွဲတဲ့ရတယ်မဆိုလို့ရှိရင်မူလာထားမှာဆိုလို့ရှိရင်တော့ရက်တဲ့တဲ့တင်တန်းကိုတက်တဲ့နေတာကိုကျွန်တော်တော့ရက်တဲ့လိုခွဲပြီးတဲ့ရတဲ့ဒီထားမှာလိုအပ်ချက်တွေတော့အများကြီးရှိတော့မလို့ပြီးခဲ့တဲ့စာတင်နေ့အထိစာတင်ကျောင်းကိုအလေတန်းစစ်တီတာဖွင့်လစ်ခဲ့ပြီမဲ့ကျောင်းသားဥယျာဉ်များပြားလာတဲ့အတွက်အထက်တန်းစိတ်အထိတိုးချဲ့ဖွင့်လှစ်ထားတယ်လို့ဆိုပါရယ်ကျောင်းသားဥယျာဉ်များပြားပြီးစာတင်ဆောင်မလုံလောက်တာကြောင့်မူလက်တန်းအလေတန်းအထက်တန်းအဆင့်ကိုရက်ပိုက်ချပြီးတင်ကြားပေးနေရတယ်လို့ကျောင်းဆရာတဦးကဆက်ပြောပါရယ်ကျွန်တော်ကအလေတန်းအထိပဲဖွင့်ရပါတော့အခုနောက်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်အထက်တန်းဖြစ်တဲ့ grade 10နဲ့ grade 11ကို
ताचे फुले राखिले ते जासा ते ते लुरे जासा रिगु थमा हाने रे हागो जरा थमा मोबाइल रे परमा अखाने लो आने रे मिले ते जाम लो जरा थबी नि दोचे ति साथा दोचे सालो था वना सातेन जासा ओबी जाम फसा औले लोंला मु मिशी बे जांग दा न उमा फसा औ तो औ नों ने दा सुपाव ची नि या बारे अथेरन सिति दोचे फुली था बिमे တင် जा မဲ့ဆရာဆရာမဦးရေလိုအပ်နေတာကြောင့်ပညာရေးနောက်နေမှုတွေလည်းကြုံတွေ့နေရတယ်လို့ဆိုပါတယ်။အဲ့ဒီစာတင်ကြောင်းကိုပြီးခဲ့တဲ့ဇွန်လဖရမပတ်မှာစပြီးအနည်းနာမှာရှိတဲ့ကျေးရွာဒေသခံတွေနဲ့ဆက်ရှောက်စခန်းမှာចောင်းသားစုပေါင်းတက်ရောက်နေကြပါတယ်။ចောင်းသားဦးရေနေရာကိုဆရာဆရာမဆန်ခါဦးနဲ့တင် जा ပေးနေပါတယ်။လက်ရှိမှာတော့စာတင်ဆောင်ဆရာဆရာမအမှုအကအခင်း ကျောင်းတုံးဖက်စာအုပ်တွေလိုအပ်နေစေဖြစ်ပါတယ်။2024နှစ်ထောင်20ကပညာသင်နှစ်ကိုဂရီနီပီရင်းကကျေးရွာဆက်ရှောက်စခန်းတွေမှာဇွန်လကစပြီးစတင်ဖွင့်လှစ်တင်ကြားနေပေမဲ့ကိုထူကိုထကြောင့်အများစုမှာလိုအပ်ချက်တွေများနေတယ်လို့ဆိုပါတယ်။မြို့ပြည်နယ်မော်လမြိုင်မြို့မှာစစ်ကောင်စီကလက်သက်ပြီးတော့ငွေထားတဲ့ဩဇာခံပြည်သူစစ်အဖွဲ့ဝင်တွေဟာမြို့အတွင်းလုံခြုံရေး စကောင်စီဩဇာခံပြည်သူစစ်အဖွဲ့ဝင်တွေအကြောင်းပြပြီးလှည့်လေတာလူစီကားရနေရာတွေမှာပိတ်ဆို့ရှာဖွေစစ်ဆေးတာအစည်းအဝေးစစ်ဆေးပြီးငွေကြေးတောင်းခံတာတွေပြုလုပ်နေတာပါဒါအပြင်လမ်းသွားလမ်းလာတွေကိုစစ်ဆေးတဲ့နေရာမှာလဲကားနဲ့ဆိုင်ကယ်ပေါက်တွေစစ်ဆေးတာဖုန်းတွေကိုစစ်ဆေးပြီး VPN တွေ့ရှိပါကငွေကြေးအစမတန်တောင်းခံပြီးအနိုင်ကျင့်တာတွေပြုလုပ်နေတယ်လို့မြို့ကန်တွေပြောပါတယ် အဒီနေကမို့သူပဲအဲ့လိုက်အားလိုက်တဲ့ဖက်တရီရခိုင်ဒီကမှာရောက်ဘူးသူကြီးနေအဲ့လိုဟိုဟိုနေနေနေနဲ့ဟိုမိတ္တာလည်းမို့ဟိုစစ်စီရခေါ်တဲ့ပုံစံမျိုးပုံပဲကိုကြီးအဲ့ဒီပိုင်တွေ့လာအိတ်ချဝင်အဲ့ဒီမှာရှာတယ်ဘုံကြီးတောင်းစစ်တယ်အဒီနေကမို့သူပဲရောက်ဘူးလေရောက်ဘူးလေမိကြီးကသူ့လာဝကလည်းမဟုတ်ဘူးလားအဲ့လည်းမဟုတ်ဘူးလေစစ်မယ် အကြီးငယ်ကမို့သူပဲရောက်ဘူးလေရောက်ဘူးလေမိကြီးကသူ့လာဝကလည်းမဟုတ်ဘူးလားအဲ့လည်းမဟုတ်ဘူးလေစစ်မယ်ဘုံကြီးမပါထောက်ဝဲလာမိကြီးထောက်ဝဲလာမပါသူစန့်တောင်းတယ်ဘုံကဟိုဝင်းမဲ့ရိုက်စံတော်မဟုတ်ဘူးသူဒီဘာအကူလည်းနဲ့အကူလည်းလာဝကြံဝတယ်လုံးဖြန်လုံးတာတဖက်မှာတော့စက်ကောင်စီဩဇာခံပြည်သူစစ်အဖွဲ့အနေဟာ မျိုးအတွင်းထွက်ခွာမဲ့ခီးတယ်တွေကိုအကြောင်းမျိုးမျိုးပြပြီးစစ်ဆေးတာတွေပြုတ်လုပ်နေတယ်လို့ငွေကြေးတောင်းခံတာတွေလည်းပြုတ်လုပ်နေတယ်လို့သိရပါတယ်။ရင်လိုက်ပန်ရှင်တူကလည်းပြည်သူစစ်အဖွဲ့အနေဟာဒေတာရင်းကထွက်ခွာမဲ့ခီးတယ်တွေကိုအမျိုးမျိုးစစ်ဆေးပြီးကားသမားတွေနဲ့ငွေကြေးတောင်းခံခိုင်းတာကြောင့်ခီးတော်လာမှုတောင်သိမရှိတော့ဘူးလို့ပြောပါတယ်။ခီးတယ်တွေကိုစစ်တယ်မီးတယ်များနဲ့ပတ
ဒီလိုဘယ်နှယောက်ပါဘယ်နှယောက်ပါသားမကြီးကောက်ခိုင်းလို့ပြည့်နေတာလို့ဘုရားလက်ရှိတော်တွေကတော့နေသားတယ်ခက်ကြတယ်နောက်ကျပြည့်လို့ပြည့်တယ်ကာကြမတော်တော့ပတ်သက်နေပြည့်ကံရှိတော့ဒါအပြင်ပြည်သူစစ်အဖွဲ့တွေဟာကားဂိတ်တွေမှာခီးသည်တွေကိုရှောင်းတခင်လာရောက်စစ်ဆေးပြီးငွေကြေးတောင်းခံတာရှိတယ်လို့လန်ခီဂိတ်တွေမှာလည်းအကြောင်းမျိုးပြစစ်ဆေးအနိုင်ကျင့်ပြီးငွေကြေးတောင်းခံနေတယ်လို့သူကစက်ပြောပါတယ်လက်ရှိမြို့အတွင်းမှာတော့စက်ကောင်စီဩဇာခံပြည်သူစစ်တွေဟာရဲတပ်ဖွဲ့နဲ့ပူးပေါင်းပြီးလှည့်ကင်းလှည့်လည်တာရဲတပ်စစ်ဆေးတာနဲ့အစင်းစစ်ဆေးတာတွေကအစအခုနောက်ပိုင်းပုံမိုလှုပ်ဆောင်လာတယ်လို့မြို့ကန်တွေကပြောပြပါတယ်အခုလိုစစ်ဆေးတဲ့နေရာမှာလည်းပြည်သူစစ်အဖွဲ့အနေဟာအရက်သေးစာတောက်စားထားပြီးပြည်သူတွေကိုရိုင်းရိုင်းဆိုင်းဆိုင်းပြောဆိုတာမြို့သမီးငယ်တွေကိုလိမ်ပိုင်းဆိုင်ရာထေကပားရေကပားပြောဆိုတာတွေကိုပြုလုပ်လို့ရှိတယ်လို့သိရပါတယ်မော်လမြိုင်မြို့မှာစစ်ကောင်စီကဖွဲ့စည်းပေးထားတဲ့ပြည်သူစစ်တွေထဲမှာတော့ဘာသာရေးအစွန်းရောက်မဘာသာအဖွဲ့အနေပြည်သူ့ချက်ခိုင်နဲ့ဖွံ့ဖြိုးရေးပါတီဝင်တွေအပြင်စစ်တပ်ထောက်ခံသူတွေအများစုပါဝင်တယ်လို့မြို့ကန်တွေရဲ့ပြောပြချက်အရသိရပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။